တရုတ်ဆောင်လောကမှာအသီးသီးအောင်မြင်ခဲ့ကြတယ်။တရုတ်ဆောင်မောင်နဲ့ရီဘူးပြူတို့ကတော့အခုဆိုရင်အနုပညာလောကနဲ့လုံးဝအဆက်အသွယ်ပြတ်တောက်သွားခဲ့ပြီလေဖြစ်ပါတယ်။ရီဘူးပြူနဲ့မောင်ကရုပ်ရှင်ဇာတ်ကားတွေလုံးဝမရိုက်ကူးတော့ပြီမင်း။သူရဲ့ Facebook page ကနေပြီး vlog လေးတွေရိုက်ကူးတင်ဆက်ပေးလေရှိတာကြောင့်ပရိသတ်တွေနဲ့လုံးဝအဆက်အသွယ်ပြတ်တောက်သွားခြင်းမရှိပါဘူး။ပရိသတ်တွေကလည်းမောင်နဲ့ရီဘူးပြူတို့ရဲ့လှုပ်ရှားမှုတွေကိုစိတ်ဝင်စားနဲ့စောင့်ကြည့်အားပေးနေကြလျက်ရှိပါတယ်။ချစ်သူတွေဖြစ်လက်တွဲခဲ့တာ9နှစ်ကျော်ရှိနေပြီဖြစ်တဲ့မောင်နဲ့ရီပွင့်ဖြူကရှင်းချက်တဲ့အတွေ့လေးပြီးပြီးဒီကနေ့မှာတော့အမှန်တကယ် romantic ဆန်ခြင်းဆိုတဲ့အတိပ္ပယ်ကိုပြောပြလာခဲ့ပါတယ်။မောင်နဲ့ရီပွင့်ဖြူတို့ဟာ relationship တိုင်းကသူနီးသူဟန်နဲ့ချစ်ကိုဖော်ပြကြတာကြီးပါပဲ။မလိုဘူးဆိုရင်တော့မှအဲ့ဒါ ronnie တစ်မျိုးပါပဲ။ကို့မှာအချစ်ခံနေရတယ်လို့ထင်နေတာဟာမှားတယ်ဆိုပြီးတော့ဝင်မြပေးလာခဲ့တာလည်းဖြစ်ပါတယ်။မောင်နဲ့ရီပွင့်ဖြူတို့ကတော့နှစ်ဖက်မိဘသဘောတူကြည့်ပြီးသွားနဲ့တာယာတဲ့ခြေရီတခုကိုတိစောက်ထားကြတာပဲဖြစ်ပါတယ်။မောင်နဲ့ရီပွင့်ဖြူတို့ချစ်သူနှစ်ဦးရွှေလက်တွဲရေးရှစ်ဆရာမဲ့ဘဝခီးမှာပျော့ပျော့ရွှင်ရွှင်နဲ့ဖြတ်တန်းသွားနိုင်ပါသေးလို့စုမကောင်တောင်းပေးလိုက်ပါတယ်ခင်ဗျာ။ဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်။